အားလုံးမိမိင်္ဂလာပါရှင်ကျမအခုဒီဖုန်းဆလွဲတိုင်းအိတ်ကလေးကိုဘယ်လိုထိုးသလဲဆိုတာကိုပြောပြပေးမှာဖြစ်ပါတယ်ကျမကဒီအိတ်ကိုဘယ်လိုထိုးရသလဲဆိုလို့ရှင်ဒီအောက်ခြေကနေပြီးတော့ပတ်လက်အပေါ်ယူပြီးတက်ပြီးထိုးသွားတာပါပြီးဒီမှာအဖုံးလေးရှိမယ်เนาะပြီးရင်ဒီမှာကျိုးရှိမယ်เนาะပြီးဒီအဖုံးကိုကျမကကြတော့เนาะဒီပြင်အရောင်နဲ့เนาะကွတ်ထားတယ်ကွတ်ထားတဲ့အတွက်ကြောင့်သူ့ရဲ
เนาะแล้วกูใส่ใจกูเอาสิ้นไปโหลโทรได้บาเลยพี่ตู้เนี่ยตะกั่วตะกั่วกูพ่อมีเลกูเนี่ยอยู่ตัวบาเลยเออกูเนี่ยฉี่พอมามูทีวีတော့เนาะกูเนี่ยโฟนไซต์พอมามูทีวีเลกูเลกูปွားไปโทรได้จ้ะบาเนาะพี่แล้วตะคูอ่ะดีกองอ่ะดีไอ้กะ5กั่วซาป่ะเนาะ5กั่วซาဖြစ်တဲ့အတွက်ကြောင့်ဖွင့်မိရ20နောက်တစ်ခုကဒီကောင်က5กั่วဖြစ်နေတဲ့အတွက်ကြောင့်သူ့ရဲ့ဒီအလဲကောင်ကเนาะဒီခြေသီးပေါက်အတွက်အဆင်ပြေသွားတယ်အဆင်ပြေသွားတယ်အကယ်၍နဲ့မှအဲ့လိုမဟုတ်ဘူးเนาะခြေသီးပေါက်အတွက်အဆင်မပြေခဲ့ဘူးဆိုကြလို့ရှိရင်ကိုယ့်ဟာကိုယ်ခြေသီးပေါက်ကိုအဆင်ပြေသလိုဖန်တီးပေးလိုက်ပေါ့เนาะဖန်တီးပေးရမှာဖြစ်ပါတယ်พอมีอคู20เนี่ยซะมั้ยอัน20ปีทัวร์ไปဆိုแก่แต่คาจ้ะโหลရှင်ภูมิตะเฉ็ดตัดไล่ပါมั้ยพี่ตู้อนาคตရှိတယ်ภูมิနေရာမှာကျွန်တော်တို့ဒီတိုင်တူလေးတွေနှစ်ခုထည့်လိုက်မယ်ပြီးရင်သူ့ဘက်ဘေးမှာရှိတဲ့ဟာကိုတိုင်တူလေးတွေပဲဆက်ပြီးတော့ထည့်သွားပါမယ်ပြီးရင်ဒီနောက်ဆုံးဒီနောက်ဆုံးဖွင့်မိနေရာမှာကျမတို့တွေတိုင်တူ5ခုနဲ့ပွားလိုက်ပါမယ်။ဟုတ်ပြီ။ဒီနေရာကိုကျမထိုးတဲ့အခါမှာကျမဒီအပင်နှစ်ခုကိုရအောင်ယူလိုက်ပါတယ်။အဲဆိုရင်သူရဲ့အပေါက်ကအကြီးဖြစ်သွားတော့ပေါ့နော်။5ခုထည့်မယ်။သူ့ဘက်ဘေးမှာဆက်ပြီးတော့တိုင်တူလေးတွေထိုးပါပါမယ်ဒီနောက်ဆုံးဖွင့်မိနေရာရောက်တဲ့အခါကျလို့ရှင်ကျွန်တော်တို့နောက်ထပ်တိုင်တူနှစ်ခုထပ်ထည့်ပါမယ်ပြီးခဲ့လို့ရှင်ဒီမှာပြန်ဆက်လိုက်မယ်အဲ့တော့ဒီကနှစ်ခုရယ်စောနာထိုးရတဲ့နှစ်ခုရယ်ဖွင့်မီးတစ်ခုရယ်နေဆိုဒီနေရာအတိုင်း၅ခုအတွက်ဖြစ်သွားမှာပါပြီးရင်နောက်တစ်ဆင့်တက်မယ်နောက်တစ်ဆင့်တက်ဖို့ဖွင့်မီးတစ်ချက်ထိုးမယ်ဒီအစ်စ်မှာတော့မပွားဘဲနဲ့ဒီတိုင်တူလေးတွေပဲထပ်ထည့်ပြီးသွားပါยาอสงเนี่ยเอายกตัวไปไอ้โหลที่แบกหาเนี่ยโหจมารู้เสร็จมั้ยพี่นอกตะสินเต็มพุ่มนี้ตะเฉ็ดโทมั้ยเนาะพี่
tain do na khu the lai me pi lo shi yin phu mi le che tho me pi yin di auk ga tain ye le ku myauk ni ya te ni thong le ku myauk ni ya ma tain do ga le ne tou lai me te ni thong le ku myauk ni ya ma tain do le ne tou lai me ပြီးတုပ်ပြီးလို့ရှိရင်ဒီဘက်မှာတိုင်တို5ခုထည့်မယ်တိုင်တို5ခုထည့်ပြီးရင်ဖုံးမိ၄ခုထိုးမယ်ပြီးရင်၄ခုမြောက်နေရာမှာတိုင်တို့စိုက်မယ်၄ခုမြောက်နေရာမှာတိုင်တို့ထည့်မယ် ဒီမြောင်နေရာမှာတိုင်တို့နဲ့တုံမယ်ဒီမြောင်နေရာမှာတိုင်တို့နဲ့တုံမယ်ပြီးဒီမြောင်နေရာမှာတိုင်တို့နဲ့တုံမယ်ပြီးလေးခုမြောင်နေရာမှာတိုင်တို့နဲ့တုံမယ်ပြီးဖုံးမိနှစ်ချက်ထိုးမယ် ဒီနေရာမှာကျွန်တော်ဆက်လိုက်မယ်ပြီးနောက်တစ်စင်တက်မယ်ဖုံးမိ3ချက်ထိုးမယ်ဒီဘက်ပြီးမှာတိုင်နှစ်ခုထည့်မယ်ကျိုးတစ်ပင်တိုင်နှစ်ခုထည့်ပါမယ် ပြီးတဲ့အခါကျလို့ရှိရင်ဒီဖွံ့မီးလေးခုထိုးရတဲ့နေရာမှာတိုင်3ခုထည့်မယ်ပြီးဒီအောက်ကဒီတိုင်တို့နေရာမှာလည်းတိုင်တစ်ခုထိုးမယ် ပပီယာငါးခုစားလာမယ်ပြီးဒီအောက်ကဖုံးမိထိုးထားတဲ့နေရာမှာတိုင်3ခုထည့်မယ်
Pin, Tiniama, Nakutame. Dinakutome. Pigalushi, Tiniama, Tomorrow Sonat. Pomitong Turani and a salibame. As we do a tea out here. Now the same table of mammy. For me to cut home, eh? Being dined on a cut him. Being for me, legal to me. The label me on yama. Dined on it, him. The need only. So now up, together at time is savvy to walk on me. For me, legal. Pin the tiny little meow niama, tiny little in a teme, d, ne, thong, d, little meow niama, tiny little in a teme, d, ne, thong, d, little meow niama, tiny little in a teme, d, ne, thong, d, little meow niama, tiny little in a teme. Okay, good, dear people, niao, yoga. So now, tomorrow, the Puagere, Nagua, part repeat to Amelia Solution. Tongua, a lebo, repeat to Abido, Tibetacune, Tibetacua, Romianaza, Naku, repeat to Avalime. Edo, Tiniaga, so, Lee, Nga. Not time to lead in Agu Telame. B, D, Ni, Tho, Lee. Pomi Legu Tome. Leave me on Yama, time to netto like me. Leave me on Yama, time to netto me. Leave me on Yama, time to netto me. Leave me on Yama, time to netto me. ညရောက်သွားပြီဆိုရင်ကျမတို့ဒီပေးပေါင်ကြီးအတွက်ရောက်သွားပြီရောက်သွားပြီဆိုတဲ့အတွက်ကြောင့်ဒီညမှာเนาะဒီတိုင်းတို့ထိုးပြီးနောက်ထပ်တိုင်းတို့တစ်ခုထိုးလိုက်မယ်အဲဆိုရင်တိုင်းတို့နှစ်ခုရယ်ဆိုနာကဒီမှာဖွမီရတစ်ခုရယ်ဒီဘက်နှစ်ခုရယ်ဆိုရင်၅ခုစာဖြစ်သွားမယ်ဒီစာနဲ့ဆက်လိုက်မယ်เนาะနောက်ဒီစင်တက်မယ်ဖွမီ၃ခုထိုးမယ်ပြီး ဒီဘက်ဘေးမှာတိုင်တစ်ခုထည့်မယ်ပြီးရင်ဒီနေရာရောက်တဲ့အခါကျလို့ရှိရင်ကျွန်မတို့ဒီနေရာမှာမထိုးတော့ဘဲနဲ့သူ့ရဲ့အောက်မှာရှိတဲ့တိုင်ကိုကလောလိုက်ပါကလောလိုက်ပြီးလို့ရှိရင်ကျိုးဆွဲပြီးတော့တိုင်ဆိုင်တယ်လို့မျိုးပဲစိုက်သွားပေးပါသူ့ရဲ့ဒီဘက်တန်းရဲ့အဓိကအချက်ကအဲ့လိုအဲ့ဒီဥစ္စာပဲဖြစ်ပါတယ် ပြီးရင်သူ့ဘက်ဘေးမှာရှိတဲ့ဖွမီးလေးခုနေရာမှာတိုင်၃ခုထည့်လိုက်မယ်ကျမတို့ဒီနေရာမှာတိုင်မစိုက်ပါဘူးသူ့ရဲ့အောက်မှာရှိတဲ့တိုင်ကိုကျမတို့တွေကဒီလိုလေးကလောလိုက်မယ်เนาะကလောလိုက်ပြီးရင်ဒီတိုင်စိုက်သလိုပဲကြိုးဆွဲလိုက်မယ်ပြီးရင် တိုင်ဆိုင်သလိုမျိုးထိုးသွားမယ်အဓိကကတော့တိုင်ဆိုင်တာပဲပေါ့နော်ဒါပေမဲ့သူကတိုင်ကိုဒီရိုးရိုးပုံမှန်နေရာမှာမထိုးဘဲနဲ့အောက်ကိုကလောပြီးထိုးလိုက်တာဖြစ်ပါတယ်ဖွမီးနေရာမှာကျမတို့တွေ၃ခုထပ်ထည့်မယ်ပြီးဒီအောက်ကနေရာကိုကလောလိုက်မယ်ပြီးတိုင်ဆိုင်လိုက်မယ် ဒီမှာ၃ခုထိုးမယ်ဒီရောက်တဲ့အခါကျရင်ဒီအောက်ကနေရာကိုကလောလိုက်မယ်ကလောလိုက်ပြီးတော့တိုင်ဆိုင်လိုက်မယ်ပြီးရိုးရိုးတိုင်၃ခုထိုးမယ်ဒီအောက်ခြေနေရာကိုကလောမယ်ပြီးတိုင်
tolu swell I me. Male, did you wake low like me? Thanks, I like me. A coochamaro di peba nia, yola babi. A dredge out. Diniama, you dang, don't go teme. Niyama, Jamaruri, no, di, Auga, Taimu, Babiro, Swemi, Bin, Taintumi, no, Aswin, Dima, Bin, Naku, Dibemianaza, Dibemianazae, Dibepi, Bang, Yedwe, Pitome, Bin, you, Tain, Tongu, Teme. Dima, or that three minutes after the red dredge out to Dima, the cool over me. Time to cool side like me. No, Europe, after the minutes, Dima, time to cool it. Yeah, for me to cool it. So now, Dima, my tour, I time to cool it. So it, the paper on red, the thumb whips it over me. Now to see in tap the me. No, now to go tap yabby me. For me to me. Time to sign me. Time to nakute me. No, daddy, the alpoma, the time to pier me. No, being tomorrow day for me, label to me. Label yam yama, time sign me. For me, label to me. Time sign me. Label to me. Time sign me. Label to me. Time sign me. Leave to me, dine sign me. Okay, daddy, Minasa. The pet will be doabi, could bounty out to my pet dredge out. Dima, dine do lady, don't move it, take on me. B, now Minasa to cool lame, no, Dima, dine do lady, take me. For me, leave to me, dine sign me. For me, Lego to me, dine Simon. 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 No, that Timina's a shade with Bidwabi. So, in the Bama, tomorrow, dine to Takuta Teme. Being the bagger, sagged in yanage, tomorrow salime. Baby solution, now to send them, now to send their day come out to a time piame dredge up for me, don't go net demi. Being time to cool temi.
ဒီတိုင်ကိုထည့်တဲ့အခါကျတော့เนาะဒီနေရာမှာဆွနာကဒီအောက်ဘက်ကိုဆွဲထားတဲ့နေရာကိုပြန်ဆွဲယူပါတိုင်ထိုးလိုက်ပါပြီးဖွင့်ပြီးထိုးခဲ့တဲ့နေရာမှာတိုင်သုံးခုထည့်မယ်ဒီခြားကြည့်ပါဒီအောက်ရဲ့เนาะအောက်မှာရှိတဲ့ဒီတိုင်ဒီတိုင်ကိုကလော်လိုက်မယ်ဒီ ဒီနေရာရောက်တဲ့အခါမှာเนาะဒီအောက်ကတိုင်ကိုကလော်လိုက်မယ်ကလော်လိုက်ပြီးဆွဲကျိုးပြန်ဆွဲပြီးတော့တိုင်ထိုးသလိုမျိုးပဲထိုးသွားမယ်ဒီဘက်ပြီးမှာရိုးရိုးတိုင်သုံးခုဖြစ်သွားမယ်ဒီနေရာရောက်ရင်เนาะဒီအောက်ဘက်ကဒီကျိုးကိုကလော်တိုင်ကိုကလော်လိုက်မယ်ကလော်လိုက်ပြီးတိုင်ထိုးသလိုမျိုးကျိုးဆွဲသွားမယ် เนาะပြီးဒီမှာရိုးရိုးတိုင်သုံးခုထပ်ထည့်မယ်ပြီးเนาะဒီအောက်ကကလော်ရတဲ့တိုင်ကိုကျမတို့တွေတစ်ခါထပ်ကလော်မယ်ကလော်ပြီးတော့တိုင်ဆိုင်လိုက်မယ်ဖေးပေါင်းနေရာအတွက်လာမယ်ဖေးပေါင်းအတွက်ရိုးရိုးတိုင်သုံးခုထိုးမယ် အောက်ကတိုင်ကိုကလော်မယ်ကလော်ပြီးတော့တိုင်ထိုးလိုက်မယ်ဒီနေရာကဒီဟာကိုကလော်လိုက်မယ်ကလော်ပြီးတော့တိုင်ထိုးလိုက်မယ်ပြီးသူ့ပေါင်အတွက်တိုင်တစ်ခုထိုးမယ် ဒီနေရာနဲ့ကျမတို့ဆက်လိုက်မယ်ကိုလိုတဲ့အရှိအထိရောက်အောင်ထိုးသွားပါဒီတိုင်းပဲအရှိကိုဆက်ဆက်ပြီးတော့ထိုးသွားပါဒီနေရာမှာအဓိကအချက်ကနော်ဒီအောက်ခြေစတဲ့နေရာမှာ ဒီစားတဲ့နေရာနဲ့ဒီစားတဲ့နေရာနဲ့တူအောင်လုပ်ပါဒီစားတဲ့နေရာနဲ့ဒီစားတဲ့နေရာနဲ့ကိုတူအောင်လုပ်ပါတခါလေးကြလို့ရှိရင်နည်းနည်းလေးလိုခဲ့တယ်ဆိုလို့ရှိရင်ဒီဘေးမှာတိုင်ကိုပွားပြီးတော့เนาะကိုလိုသလိုဒီနေရာမှာက၅ခုရှိရမယ်เนาะဒီအောက်ခြေမှာပဲစပြီးတော့ပြင်သွားပါเนาะပြင်သွားလိုက်တယ်ဆိုလို့ရှိရင်အပေါ်မှာထိုးတဲ့ခါကျရင်အခက်အခဲမရှိတော့ဘူး เนาะပြီးဒီဘက်နဲ့ဒီဘက်နေရာလေးညီနေရမယ်ဒီဘက်တစ်ခုဒီဘက်တစ်ခုကညီနေရမယ်ဒီဘက်တစ်ခုဒီဘက်တစ်ခုကညီနေရမယ်အဲ့
ဒီအဖုံးနဲ့ကြိုးအတွက်ကိုတင်ပြပါမယ်။နောက်ဒီနေ့ post ကိုဒီအောင်လို့เนาะ subscribe လို့ထားပါတော့။ဒီနောက်ဒီဘဝပုံလေးတွေအမျိုးမျိုးထိုးနေကိုလည်းတင်ပြပေးပါမယ်။ subscribe လုပ်ပေးတာကြပါ။အားလုံးပဲကျေးဇူးချမ်းသာကြပါစေ။